ကျွန်တော်တို့ workshop ပိုင်းစံတာမှာဒီ donation တွေဆုံးရှုံးနိုင်တာဒါစီနိုင်မှုအတွက်ဒီ insurance နဲ့ပတ်သက်တဲ့ solution တွေလည်းပေးသွားမယ်။ဒါအပြင်ကျွန်တော်တို့ show up facility နဲ့ SME development center ကအရာတဲ့ဝန်ထမ်းတွေထားပြီးတော့ဒီ SME ဒီ development center ရဲ့ information တွေကို sharing လုပ်ပေးမယ်။ဒါနဲ့ပတ်သက်တဲ့ဒီ registration လုပ်တဲ့ကိစ္စတွေအခုတနေရာထဲမှာဒီပြည်စုံနဲ့ဝန်ဆောင်ပေးသွားမှာဖြစ်ပါတော့။ဒီ registration ရတော့ဒါကျွန်တော်တို့လက်ရှိမှာဥပဒေအရပြန်ပြီးတော့ဟိုစပြီးတော့ဒီ registration ကောက်တဲ့အခါကကိုယ်ကတိတ်ကြရတဲ့အခါကျတော့ပုံမှန်တော့ registration အနေနဲ့အပြည့်စုံရတာရှိတယ်။အဲ့ဒီတော့ဘာပဲဖြစ်ဖြစ်ဒီနောက်ထပ် registration ချက်ရအောင်ကျွန်တော်တို့ကောက်ရတာဒီပုံဆောင်နဲ့နောက်တော့ဒီဌာနခုနပြောသူအကြည့်ပြည့်စုံအများကြီးတယ်။ကျွန်တော်တို့ဆိုလည်းအကြည့်ပြည့်စုံအများကြီးဒီအစီအစဉ်တစ်ခုလည်းမဟုတ်ဘဲနဲ့ခြားတော့အကြည့်ပြည့်စုံတာကိုပုံဆောင်မှုရပါတယ်။ချင်းငွေတိုးကတော့ကျွန်တော်ခုနပြောလိုမျိုးပေါ့ကျွန်တော်ရှိမှာ funding တွေရှိတယ်ဒီ Jaiga ရဲ့ funding တွေရှိတယ်ကိုယ့်ရဲ့ကိုယ့်ဘဏ်ရဲ့ own funding ရှိတယ် Jaiga funding နဲ့ရမယ်ဆိုရင် 8.5% နဲ့ချိသွားမှာဖြစ်ပါတယ်ကို own fund နဲ့ချိမယ်ဆိုလို့ရှိရင်တော့ကျွန်တော်ပုံမှန်ချိနေတဲ့အတိုင်း300,000 လောက်နဲ့ချိသွားမှာဖြစ်ပါတယ်ချိမယ်ဟိုကာလကတော့ကျွန်တော် 9 နှစ်ချိကျွန်တော်ချိသွားမှာဖြစ်ပါတယ်သူရဲ့လုပ်ငန်းလိုအပ်ချက်ပေါ်မှာဒီပြီးတော့သူတင့်တော်တဲ့ဒီကာလပိုင်းခြားနဲ့ကျွန်တော်ချိသွားမှာပမာဏအားဖြင့်ကတော့ကျွန်တော်တို့တန်း900အထိကိုကျွန်တော်တို့ဟိုတူးချင်းစီကိုချိသွားမှာဖြစ်ပါတယ်ဟိုမတ်စတော့ banking center နဲ့ PB တက်ကနေခေါ်လိုက်ပါတယ်ခေါ်လိုက်တာမှာရင်းနှုံးကလည်းကျွန်တော်တို့ဒီစပြီး plan ရှိရကျွန်တော်တို့ဒီဌာနကိုဒီပေါ့နော်ဒီ officer လေးတွေပူပေါင်းဆောင်ရွက်စီရာပြီးကျွန်တော်တို့တောင်းလာတာရှိပါတယ်ဒါအောင်လည်းကျွန်မတောင်းဒီဌာနကိုတင်ပြထားပါတယ်ဒီကကျွန်တော်တို့လည်းပါရောဒီဘက်ကဌာနအနေနဲ့ဒီ cabinet ပေါ့ပူပေါင်းဆောင်ရွက်စီဒီဒီကမောသားဒီဝန်ချားမဲ့ဌာနလေးရောဌာနမှစီတဲ့ဆောင်ရွက်တာရှိရဲကျွန်တော်ဒါလေးဆောင်ရွက်စီတော့ကျွန်တော်သဘောတူတော့ကျွန်တော်ဆောင်ရွက်ပါတယ် One Stop SME Banking Center အားရဲ့အဓိကပြည်ညွှန်ဆောင်ရွက်ရတာကျွန်တော်ပြည်ရတဲ့အခြေအနေမှာကျွန်တော်တို့ဒီ SME Donation တွေကိုကျွန်တော်ဒီအကောင်းဆုံး Business Advisory Service ပေါ့ဒီ Champion တွေကနေပေးမယ်သူတို့ Business ကိုနားလည်အောင်ကျွန်တော်တို့တည်အောင်လုပ်မယ်သူတို့ရဲ့လိုအပ်ချက်တွေဒီ Banking ကိုဆောင်ရွက်သူတို့ရဲ့ဒီ Bank နဲ့ပတ်သက်တဲ့ဒီ Loan ချက်တွေလူဆန္ဒတွေသူတို့ချင်းဆိုင်နေရတဲ့အခက်အခဲတွေကိုတည်အောင်လုပ်ပြီးတော့သူတို့လုပ်ငန်းနဲ့တင့်တုံမဲ့ကန့်ညီမဲ့ဒီလိုတိုးတက် solution ပေါ့ချင်းငွေတစ်ခုရောမဟုတ်ဘူးချင်းငွေရောအငွေရောတခြား cash management solution ရောတခြားကျန်တဲ့ဒီ transactional banking product တွေရောအားလုံးကို structure လုပ်ပြီးတော့မှတင့်တုံမဲ့ solution မျိုးပေးတော့မှာဖြစ်တယ်